ဝိတိုင်းဒေသကြီးအောင်လံခရိုင်အောင်လံမြို့နယ်တွင်ပြည်ကြားရေးနှင့်ပြည်သူ့စစ်ဆင်ရေးဦးစီးဌာန Community Center ခမ်းမ၌103နှစ်မြောက်အမျိုးသားအောင်ပွဲနေ့အထင်မဲ့အသိပညာပေးတော်ရှိုးကိုယနေ့နံနက်10နာရီကပြည်ကြားရေးနှင့်ပြည်သူ့စစ်ဆင်ရေးဦးစီးဌာနမှဦးစီးရရှိဦးမျိုးသိန်းနှင့်ဒုတိယဦးစီးမှုဦးနိုင်လင်းလင်းတို့ကအမျိုးသားနေ့တမိုင်းကြောင်းနှင့်အမျိုးသားရေးစိတ်ဓာတ်အကြောင်းကိုယခုလိုဆွေးနွေးခဲ့ပါသည်လက်ချက်ပြီးတခြားအစိုးရတွေက၎င်းတို့ကိုလက်ချက်ရခံအကောင်းဆုံးလက်ချက်အဖြစ်ပညာရေးစနစ်တက္ကသိုလ်ဥပဒေကြမ်းကြီးကို1920ဇူလိုင်လ12ရက်အရင်ခံ၏ကောင်စီအစည်းအဝေးတွင်ထည့်သွင်း၍အဆိုပြုခဲ့ရာတပြီလုံးလှုပ်လှုပ်ရွရွဖြစ်ခဲ့ကြတယ်။ဒီနောက်မှာဇူလိုင်လ18ရက်နေ့မြန်မာနိုင်ငံပြည်ပြည်ရေးအသေးကြီးသည်အစည်းအဝေးကိုချက်ချင်းခေါ်ယူရာရန်ကုန်တက္ကသိုလ်အဥ္ဇာဏ်ကိုတက်ွက်ထည့်ကြတယ်ရန်ကုန်တက္ကသိုလ်အုပ်ဒီကမြန်မာနိုင်ငံ၌ဒီတက္ကသိုလ်တစ်ခုတည်းသာရှိရပြီတက္ကသိုလ်အောက်တွင်ကောလိပ်ကောင်းတစ်ထောင်သာရှိရပြီကောလိပ်ကျောင်း၌ပညာသင်ကြားလူများသည်ကျောင်းဝင်ကျောင်းသားနေထိုင်လူများသာဖြစ်ရပြီတက္ကသိုလ်ဝင်စာဖုံးပွဲမထရှိတော့ပဲအစိုးရကပြုလုပ်သော high school final call 10တန်းစာဖုံးပွဲကိုအောင်ရမယ်ဒီလိစာနှင့်ခြားပါလေတဲ့အခုကိုထူးထောင်အောင်မှာအစိုးရတက္ကသိုလ်ကိုတက်ခွင့်ရမယ်ဂုံလူနဲ့ဝိဇာတန်းမှာတခါဖြစ်လို့မအောင်ပြပါကနောက်နောက်ဖြစ်ပြီးတွေ့မပြီပါ high school ပိုင်းတဲ့အော်ရီတက္ကသိုလ်ဝင်ခွင့်ရတော့လေတက္ကသိုလ်ပညာရပြည့်စုံမှုအတန်းတွင်တစ်နှစ်နေနိုင်ရမယ်ပြည့်စုံမှုအတန်းတွင်တစ်နှစ်နေတော့လေနှစ်ကုန်ပင်တက္ကသိုလ်ပညာရများကိုလိုက်နိုင်ရအရင်ချင်းမရှိသေးဘူးတတ်မှတ်လေတက္ကသိုလ်ပညာရများကိုဆက်လက်အင်ကြားွက်ပြုမူမဟုတ်စတင်ဖို့ဖြစ်ကြတယ်ကျွန်တော်ဒီနေ့တရားတော်မြင့်မြတ်အမျိုးသားအောင်ဝင်နေအထင်းအမဲ့တော်ရှုံးမှာအောင်ဝင်ဆွေးနွေးပြီးမဲ့အကြောင်းအရာလေးကတော့တရင်းစကားလက်ကမ်းမှာပါရှိရဲ့ကိုကျော်အောင်ဆန်းရဲ့20ရက်တလ1946ရက်နေ့ဖတ်စာပါလာအဖွဲ့ချုပ်ကြီးနိုင်ငံလုံးဆိုင်ရာညီလာခံပြောကြားသည့်မိန့်ခွန်းမှာအောင်းလို့ချက်ဖြစ်တဲ့အေးသူကူများဆိုတဲ့ခေါင်းစဉ်လေးကိုဆွေးနွေးပြီးမှဖြစ်ပါတယ်လူဆိုဒီမှာဒုက္ခဒုက္ခအတူခံစားကြပြီးနင်းနီးဆက်ဆက်အကျိုးချင်းထပ်ပြီးရင်နိဗ္ဗာန်စေတာရှေလျားစွာအမျိုးတစားတဲ့ဤပင်ခုစိတ်ထားရှိသူများကိုလူစုသီးသက်ပေါ်၍ခေါ်ဝေါ်ခြင်းသာဖြစ်ပေသည်အမျိုးအနွယ်ကိုးကွယ်သည့်ဘာသာတရားပြောဆိုသည့်ဘာသာစကားတို့ကိုအရေးထားတတ်မည်ဖြစ်သော်လည်းဆင်စစ်မှာအေးအူပူမြပေါင်းသူဆိုးဘက်ပူပေါင်းလျက်နေလိုသောအစဉ်အလာဆန္ဒပေါ်တွင်ဝန်သာမှုရတိကတရားတွင်တည်နေပေပြီးမှာပဲဖြစ်ပါသည်အမျိုးသားရေးစိတ်ထဲဖြင့်နိုင်ငံလွတ်လပ်ရေးအားရယူပေးနိုင်တဲ့ကဲ့သို့ယနေ့အချိန်အခါတွင်လည်းပြည်သူ့စုမြန်မာနိုင်ငံတည်ဆောက်ရေးအတွက်အမျိုးသားရေးစိတ်ထဲများနှင့်တင်ပြီးရန်ရည်ရွယ်၍ယခုလိုတော်ရှိုးကျင်းပခြင်းဖြစ်ကြောင်းသိရပါသည်ဒီကတင်းကိုအောင်လယ်မြို့နယ်ပြည်စမ်းမှရိုက်ကူးပေးပို့တာပဲဖြစ်ပါသည်